เอ็นจีพีดีเลยบ่เนาะไอ้ลูกเอ็นจีพีดีเลยตุ้ยไปဆိုလို့ရှင်ตัวบาဆိုตรุဆိုလို့ရှင်ซွဲမခေါ်တဲ့အပြင်ဟဲ့မင်းတို့ကเอ็นจีพีดีတွေပေါ့ပြီးခဲ့တဲ့ခေါင်းတော့ဆိုရှယ်မီဒီယာမှာဆိုလို့ရှင်ရေးကောင်းလေးပေါ့เนาะနာမည်တော့မသိတာဘူးဒါပေမဲ့သူ့ဆိုလို့ရှင်ဘာမဟုတ်ဘူးပေါ့เนาะအဲ့ဒီမြစ်တဲမှာဆိုလို့ရှင်သူ့ပြောလိုက်တယ်အချောက်ဆိုတာမျိုးအထင်သေးလို့ပုံစံလုပ်
ပေါ်ဝင်ချင်ပါတော့ဗျာတိတ်ပြီးတော့အခုလက်ရှိလက်မခံနိုင်တဲ့ဘယ်လိုပြောမလဲဒီကနေ့သူ့ရဲ့ရုပ်ပိုင်းဆိုင်ရာဒါမျိုးစိတ်ပိုင်းဆိုင်ရာတခုခုကိုကဒီဘယ်လိုပြောမလဲစော်ကားတဲ့သဘောမျိုးတက်ရောက်သွားရင်ဒါအကုန်မိုးစကားလို့ရှင်ဗျာဟိုကသူ့ပေါ်ဝင်ချင်တယ်လဲဆိုင်ရာဒီပေါ်ဝင်ချင်မှာဒီလိုစကားမျိုးကလက်ခံနိုင်တယ်ဆိုရင်ဒါအမိုးစကားတော့မဟုတ်တော့ဘူးလူပေါ်မှာ
ဖြစ်ပေါ်လာအောင်ပြောတဲ့စကားပါနော်လူတယောက်ယောက်ကိုသူ့ရဲ့အားနည်းချက်ဒါမှမဟုတ်လို့ရှိရင်သူတို့တစ်ခုခုလုပ်လိုက်တဲ့လုပ်ရဲကြောင့်ဝေဖန်တဲ့အလိုပုံစံမျိုးလိုပဲထင်ပါတယ်မှာဘုံစကားဆိုတော့တယောက်နဲ့တယောက်ဟိုမကောင်းပြောဆိုခြင်းပေါ့လေစောင်းမြောင်းပြောဆိုခြင်းအဲဆဲဆိုခြင်းတွေအဲ့လိုမျိုးလိုထင်ပါတယ်လူတယောက်နဲ့တယောက်အလုပ်တစ်ခုနဲ့တစ်ခုလုပ်ခိုင်လုပ်ခိုင်နေတဲ့ချိန်မှာအဆင်မပြေမှုတွေများလာတဲ့ချိန်မှာပေါ့အဲ့ချိန်မှာဖိအားတွေများလာပြီးတော့တယောက်နဲ့တယောက်မုန်းတရားတွေဖြစ်လာရဖွဲ့စည်းနှစ်ခုရှိတယ်ဆိုပါတော့အဲဖွဲ့စည်းတစ်ခုကိုဟိုမကားအကားလူတွေကားမမြင်အောင်ဘတ်စုံတော့စုံကနေပြီးတော့ဖိအားပေးပြောတာပေါ့များပြုံအောင်မကားတော့မုန်းတကားကဟာလူတဦးနဲ့တဦးပေါ့ဟိုပြဿနာဖြစ်တဲ့အခါတို့ဟိုတစ်ခုခုကြုံတွေ့တဲ့အခါမှာအဲ့လိုပြောတယ်မုန်းတကားအဲမုန်းတကားဆိုအဓိပ္ပာယ်ဖွင့်ရတာတော့တော်တော်ကြည်တယ်အဓိကတော့မုန်းတကားမပြောတာကောင်းတော့ကိုမကြိုက်မနစ်တဲ့လူတရယောက်ကကိုကြိုက်မနစ်တဲ့သုံးတစ်ခုကိုပြောလို့လိုက်ရင်ပေါ့နော်အဲ့ဒီခါကျရင်ကိုကစိတ်ထဲမှာအမျိုးမုန်းတဲ့စိတ်တွေပေါ်လာတယ်အဲ့ဒါကြောင့်မလို့သူ့ကိုမကြိုက်နေတဲ့ကြောင့်ဖော်ပြရင်လည်းအဲ့ဒီစကားစုလေးတစ်ခုခုကိုပြောလိုက်ရင်အဲ့လိုနားလဲပါတယ်တကယ်ကြီးပေါင်းသိနေမနစ်တဲ့ကိုမကြိုက်တဲ့စကားပေါ့အဲဒါပေမဲ့ကိုမကြိုက်တဲ့စကားကိုသူတို့ကစားလိုက်မယ်ဆိုရင်တော့ကိုဘက်ကတော့မကျေနပ်ဘူးကိုဘက်ကဟုတ်ကဲ့မုန်းစကားထွက်တဲ့ပုံစံဖြစ်တယ်ဟုတ်မုန်းစကားဆိုတာကတော့ဒီလူတဦးတယောက်ကိုဖြစ်စေအဖွဲ့အစည်းတစ်ခုကိုဖြစ်စေဟိုကိုယ့်ရဲ့ထင်မြင်ယူဆချက်တစ်ခုတည်းနဲ့ဆွဆွဲပုတ်ခတ်လိုက်တာကိုမုန်းစကားလို့ပဲထင်အဲ့ဒါမုန်းစကားတော့မထင်အဲ့ဒါရိုင်းရနည်းနည်းရိုင်းရကြပါဘူးဟိုအဲ့ဒါကတော့မုန်းစကားဖြစ်လာမှဖြစ်လာဆိုပြောတဲ့လူရဲ့ဟိုမျက်နှာဘေးမှာလည်းမူတည်မယ်လို့ထင်တယ်ဟိုဆိုကြတော့လည်းစာပြီးနောက်ပြီးပြောတာရှိသလိုဆိုကြတော့လည်းနားကျင်စေတဲ့သဘောနဲ့ပြောတာရှိသလိုမျိုးပေါ့ကျွန်တော်အဲ့လိုမျိုးပါတော်တော်များကတော့ဆဲဆဲနားနော်နားတက်ကြတယ်အကြထိုးကြကြိတ်ကြအဲ့မျိုးတွေဖြစ်တတ်တယ်အဲ့လားတော့ထင်ပါတယ်ကိုဟုတ်ကဲ့အရင်ရောမဖြစ်ဘူးခင်ဗျအဲ့အဲ့ဒါကတော့ဟိုတချို့လူကြီးတွေဆိုရှင်ကောင်းနေခြင်းလို့ခိုင်းနိုင်တာမျိုးတွေရှိတယ်တချို့လူကြီးကြတော့လည်းနှိပ်ကုတ်ပြီးတော့ခိုင်းနိုင်တာမျိုးတွေရှိရမှာနော်ဖြစ်နိုင်ပါလားတကယ်ချင်းပေါင်းသိနေကြတော့လည်းတချို့ကြတော့နားလည်ပြီးရတယ်ဒါပေမဲ့မသိတဲ့လူတွေကကိုအဲ့လိုမျိုးလာနိုင်မယ်ဆိုရင်တော့အမုန်းစကားဖြစ်တယ်ပေါ့အဲ့တော့ဟိုငယ်လူငယ်ရောဆိုင်ကပေါ့ငါတို့ group ရမှာပြောင်းရင်ပြက်ကြပြောစီရတော့အဲ့ဒါအဲ့လိုဖြစ်မှာမဟုတ်ဘူးသူကရည်ရွယ်ချက်ငယ်ပဲဆိုင်ကပေါ့သူငယ်တို့ကကယ်ရည်ရွယ်ချက်ခါပြီးတော့ပြောရဆိုရင်ကခင်းမှုပြောရဆိုရင်ကအဲ့ဒါအဲ့တော့တက်ရောက်တာပေါ့တရားကိုနှိမ်ပြောတာပဲဖြစ်မှာပေါ့မုန်းစကားတော့မဖြစ်နိုင်ဘူးလားဖြစ်တာပေါ့ပတ်ဝန်းကျင်ပါကျွန်တော်ကအခုကျွန်တော်အခေဆုံးငယ်ချင်းနဲ့ဒီလိုပဲဆဲဆိုတာတွေကလုံးဝအရန်ဟိုတိတ်ပြီးတော့ထူးကြောက်ဗျာဒီလိုတချို့တွေကထင်တယ်ပေါ့ဒီလိုပြောဆိုတာကကိုတို့ရင်းနှီးမှုတွေပုံပြီးတိုးတယ်ဒါပေမဲ့ကိုနဲ့မရင်းနှီးတဲ့ဟာမျိုးကြတော့သွားပြောလို့မရဘူးလေဒါမျိုးကဘယ်မှာလက်ခံစရာအကြောင်းမရှိဘူးအနေဖြစ်လာနိုင်လားဆိုတော့ဘယ်လုံးဝဖြစ်လာနိုင်မှာဘာလို့လဲဆိုတော့ခုနောက်ပိုင်း Facebook ကိုဒီ wire တခုလို့တုံးနေတဲ့မျိုးရှိတယ်ဗျာသူတို့အပြင်မှာစင်မပြေလို့ Facebook ပေါ်မှာတငယ်ချင်းတွေရှာတယ်အဲ့လိုချားနေမှာဒီဖေးသုံးမှာကျုံတွေးလာမယ်အမောစကားတွေသူတို့ခံနိုင်မှာမဟုတ်ဘူးရမေးဖြစ်တယ်။အော်ရှိရလို့ထင်ပါဘူး။အဲဆိုရှယ်မီဒီယာပေါ်မှာဆိုရင်တော့တချို့ဟာတွေဆိုရင်တော့ထိခိုက်နိုင်တာပေါ့နော်။ဟောအန်နေတော့ရှိနိုင်တာပေါ့။အခုရန်ကုန်မှာတခုခုဖြစ်နေတယ်ဆိုပြီးတော့လူတယောက်ကဟိုแชร์လိုက်တယ်ပေါ့နော်။
เสียไล่ได้หาวถ้าอย่างโอเคมีเนี่ยรูปพันธุ์ชาติไหนงานมาชื่อไหนงานมาชื่อกูไหนงานดาริยาเลยดาริโอตีว่าไม่เจ้าว่าไม่ไอ้มาชื่อหลุดยาเลยมงดาริพิจารณาไหนเนี่ยบ่เนาะมาโกเลตนี่จะมาตีกันอะไรจ้ะกิจการอะไรกิจการอะไรโซเชียลมีเดียบอทเต็มเลยโซเชียลกูกูอะไรก็งานนั้นตีมาเต็มนะกูก้อนเลยรู้ว่าจะโน้มยังไงเปล่าเอาพับมีเดียหลุดยาเลยโอเลตล้อดีสาวมาวิบันแม่เนี่ยที่จะส่งน้ำเลี้ยงมือเลี้ยงบีมาวิบันอะไรกูก้อนไม่รู้เ
ก็อารมณ์อยู่คอมมาโพสต์ในใจพี่อารมณ์อยู่มาคอมเมนต์ในมันไงโดนหาใจบ่เนาะนี่นั่นน่ะเปล่าอะไรเลยใช่มั้ยแต่ช่วงสุดเสียอะไรไปบ่ไปบ่เนาะอะไรจังมือเฉยมาเลยอ๋อเท่มาเลยกูเฮาอะกูตัวเลยจริงแต่ตะอู้เนี่ยปัสสนะโหโชว์ผ่าไปแล้วอะไรเปล่าเลยนะตะอู้อ่ะไม่คันไหนน่ะค่ะสออะหมูหมูนี่ผิดหลอกอ่ะเฮา โอเคโหปกติอ่ะเดี๋ยวกูเดี๋ยวสอกาเมย์ส่วนเนาะถ้าอย่างอันเนี้ยชื่อล่ะไหนเนี่ยบ่ดิตะช้าตัวอ่ะไม่ใจเพิ่นเนี่ยเปล่าล่ะส่วนเนาะถ้าอันเนี้ยชื่อล่ะไหนมาเลยอ้าวเดี๋ยวกูเดี๋ยวโหอลนเมนเปล่าสู่จริงเนี่ยบ่ดิโหไม่ใจดาวเว้ยซุบย้อนนี่เลยเสร็จแล้วเปล่าสู่นี่มั้ยส่วนเนาะถ้าอันเนี้ยนี่อายิผิดไหนเนาะเนาะผิดมาเลยอันเนี้ยชื่อล่ะไหนเนาะถูกเพิ่นเนี่ยตะเพ็ดบ่ดิ เนี่ยปิ้งเม้นทันน่ะปูภิ้วไต่ไข่ลาไปสวยเฉิงจังลูกเสียเนาะอันนี้ปูภิ้วผิดละเจ้าเทียนเอาเจ้าเนี่ยเดียวเนเน่โหอมงนี่อ่ะอยู่โชว์ตีตีนั่นเนาะทีเดียวผิดนั่นน่ะใช่มั้ยไอ้อันนี้พี่บ่พี่บ่ก็ไอ้ที่ไข่อยู่แล้วหลุบ่เว้ยมูทีเดี๋ยวโลทิ้งน่ะปู่มาชุดนี่ก็นี่ก็งามมองเลยเปล่าเราไม่คันษาหน่ายมูตัวก็บ่มาไม่ผิดหรอกเจ้าเนี่ยไม่ดูคันจะไม่ดูอ่ะ ปกติยายเนาะปกติยายไอ้หลูที่บ้านเนี่ยมงสกายส่วนเนาะอะไรเจ้าว่าดิสิงห์ไห่ก็สิงห์ไห่ก็ตัวโหกี่ไงไปอโศมาเลยชื่อเลยพี่ว่าไงอ่ะแคมเปญเนี่ยว่าช่วยก็ไว้อะไรกันไปอ่ะตรงไหนไงพี่ว่าเปลี่ยนตัวเสียดิไอ้หลูกี่โซเชียลมีเดียประมาณไอ้กี่วอยู่โฟกัสลงพี่ว่าดูไอ้สปอนเซอร์โพสต์กี่ไปพี่ว่าดูลงไห่ก็ดูกี่โซเชียลแล้วชื่อโซเชียลมันก็ไม่ย่อยไป ผมว่ากล้าดีกว่ากับพี่มันสนุกคุยกล้าดีกว่าเราส่วนนั้นแต่ตัวเราไม่ใจกว่านะไอ้ลูกสกามีว่าเราชั้นเราพี่ว่าเราแข่งมือเลยเปล่ากูเนี่ยเลี้ยงดูเปล่าเนี่ยลูกเดียวซาไอ้ลูกมีเวียนอะไรบ้างซาเราชี้เลยเปล่าอ่ะซาเราเนี่ยแข่งอะไรบ้างนะบางทีเราตัวเราอยากเปลี่ยนเปลี่ยนเต้ามันเนี่ยก้อมมันเสียสันเนาะไอ้เราไม่ชี้หรอกตัวใหญ่ตายวันงานนี่พี่ว่าตัวใหญ่ ก็พี่ว่าเขาจะเอาเจ้าเลยเขามาเผาละเขาเดี๋ยวว่านาเสียจะเอาไม่ใช่ปุ๊บพี่สุนิมาจะเอาเพื่อมีอะไรบุตรบาราดิแต่แม่นิมากูเลยคริยะนิบาร์เดียบุตรบาราพี่มานิบารุคริยะพี่ยาเลยฮะคริยะอะไรมาเก้าหัวเนาะอะไรมีสัญญาเราบางทีดูแลกูยงจีอะปะเนาะไอ้สัญญาเราไปเรียนมาเลยมีมีอะไรยงจีมุ่งปะมาหมู่ตีมาปะเนาะตัวเราบุตรบาราทำให้กูว่าคริยะทำให้คริยะพกขันอะไรใช่ไหมกูกูเลยอะไรเอ็มเอ็มตัวเราไปอะไรได้สักเก้าเซ็งมาซูยไหม
orang buat apa tamu lo, ni orang lo cakap muat, cakap Christian lo Muslim lo, lo jamu lo sebab, cuma kerja pengsan juga, no, lo mesti doa lo jauh jauh buat mah. ผมว่าเยอะก็ชาติเดียวไปพาวาเนาะอารมณ์เนี่ยชาวบ้านส่วนใหญ่อารมณ์เนี่ยยังพี่เนี่ยพี่ก็สวยใจอยู่จังมือรู้ตัวก็ตัวเต็งเนี่ยพี่ก็กูก็ตัดเตี้ยที่พี่นายมาเองครับเฟซบุ๊กมองไอ้ยังยังให้ดูตรงเพียงเนี่ยแบบว่ามีเนี่ยมาส่งไอ้ยังโอเคลืมยูยี่สูรุษีเนาะตาที่ลืมยูตรงยูเนี่ยตรงยูมาคันยังเสียงเปล่าเลยเนาะเขาภาษาญี่ปุ่นที่นักกูที่การทำอยู่เจ้าว่ะ ดูแล้วเนี่ยตัวพี่ว่าบอกเต็มใจวิ่งจอยเอวซาซิมูเนปัตเตอร์บิโรดีโอเนี่ยเนี่ยเนี่ยนี่เป็นเสสเสดีฮีราบอกเราดูเลยเราดูอย่างบอกเนาะไอ้ลูกพี่เนาะแล้วก็มาเด็กเขาเกิดแต่เดี๋ยวเด็กก็จะได้มองสกับพี่ลูกชิ้นก็ได้พูดอะไร Okay, ini pinai mesoi no, lo tin mai.
ดูบ่ผ่อยซี้โหอโจเตยหมู่โหบ่ดิเนกาทีฟพอยน์ออฟวิวเวกะจี้อโจเตยหมู่เมียลาเมซื่อยเนาะไอ้หลูนี่เหรอลูกคุณน่ะมีเดียดิมาโหว่าโหตองน่ะမျိုးတော့ဥတွေထုတ်ပြီးတော့เนเนလေးကန့်သက်တင်တယ်လို့တော့ထင်တယ်ပေါ့လေเนาะကန့်သက်တင်เนี่ยကောင်းပါရဲ့ခင်ဗျာဟိုရှောက်ဆက်ရှောက်ကားကြီးဟိုငိုင်းလို့တော့ဟိုကြီးရဟိုဒီဘက်ခင်းဆိုရှယ်မီဒီယာဟိုဟိုအရင်ခင်းချုံခိုင်မှုอ่ะမရှိဘူးအဲ့ဒ
ตัวช่วยใส่จ้าเหรอบ่รอเตียเตียอุบเลยโทรไปแล้วกันตะเต็นเนี่ยช่วยหายจ้าเหรอเอ้ยเตียอุบเป็นโทรไปกันตะเลยไม่กันตะเลยเช่นเนี่ยเส้นตีนในนี่หายใช่ป่ะเอ้ออะไรเหรอตามเห็นบ่ก้าวน่ะบ่ตามเห็นตีได้บ่เทมมาบ่รู้อะไรเอาตีอุเทนเนี่ยเตียอุเลยอ่ะเพิ่นซุซูเชียลมีเดียนี่มาเหรออุบเลยโทรไปแล้วกันตะเต็นเนี่ยโทรเทมมาอย่าซะเปียวน่ะบะซะซีกันเนี่ยปูชื่อล่ะมั้ยปกติไม่บ่เนาะ กันแต่ตามิตินเดโลเทมมาเดกันแต่ไล่เนาะเข้าไม่อยู่ยอดตัวเลยกูลอลอเซลูบาวเผยซีมาดูตลอดๆๆไอ้ห่านี้กูจินซาเตียรี่ย่อลาเดไอ้หลูမျိုးนี่ม้าลาเดสุดแล้วก็จ้ะรอๆอุเต็นลาไปนูเทนอุบเลยทอดไล่เดียวตรงนั้นดูว่าดิโซเชียลมีเดียบ่มาหนูบ่หัวบ่เนาะอมงสกาเลยไม่เยอะတော့หูนาวไอ้สุดแล้วอันนี้ก็ไม่ใช่หลอกတော့หูครับ အဲ့လိုမျိုးစိုင်ခရပြောလို့ပါရန်အချင်းချင်းရန်စိတ်ဖြစ်ပါမှုတွေနဲ့နေတော့မယ်တယောက်စကားပြောဆိုရေးတွေမှာလည်းအဆင်ပြေလာမှာလို့ထင်တာရှာအဲ့ဒီအမိုးစကားတွေကိုပြောပြောဆီဆီကျွန်တော်တို့ပညာရေးကော်လက်တီကိုနည်းနည်းပညာရေးစင်တာကိုမြင်လိုက်တော့ဒါတွေကပျောက်သွားလိမ့်မယ်လို့ထင်တယ်လူကလူတယောက်ရဲ့သူသိဉာဏ်နဲ့သူဖယ်သွားရမှာလीเนาะအဲ့ဒါဆိုလို့ရှင်တော့မကောင်းဘူးလို့ထင်တာပေါ့ဒါတော့ပ
မုန်းစကားနဲ့ပတ်သက်ပြီးတော့နည်းလေးရှင်းပြကြပါမယ်။မုန်းစကားဆိုလို့ရှင်လူတွေကတမျိုးနားလည်နေကြတယ်လေတွေ့ရတယ်။နောက်တစ်ခုကမုန်းစကားကိုနိုင်ငံတကာလည်းဘယ်ဟာတော့မုန်းစကားပါလို့အဓိပ္ပာယ်တိကျဖွင့်ထားတာတော့မရှိဘူး။ပြန်မြန်မာလည်းအဲ့လိုပဲဘယ်ဟာတွေကမုန်းစကားပါလို့ပြောဖို့တယ်နည်းနည်းတော့ခက်ခဲတာပေါ့။သို့တော်လည်းပဲနိုင်ငံတကာအဖွဲ့အစည်းတစ်ခုဖြစ်တဲ့ အမုန်းပြင်မဲ့ပေါ့နော်ဒီလိုလေးသူတို့ကထုတ်ပြန်ထားပြီးတော့အဆင့်လေးတွေခွဲခြားပေးထားတယ်အဆင့်နားစင်ခွဲခြားတော့ပထမဆုံးအဆင့်ဒုတိယအဆင့်တတိယအဆင့်အဲ့လိုသွားရတာမှာဒီအခြေခံကြာဆုံးအဆင့်လေးကတော့နည်းနည်းလေးဟိုနားလည်လို့ရတယ်ပေါ့နော်တခါတရံကြာရင်နားလည်မှုလွဲသွားနိုင်ပေမဲ့လေဟိုစာနာပေးလို့ရတယ်နားလည်ပေးလို့ရတယ်သိပ်ပြင်းထန်တဲ့ကိစ္စတွေမဟုတ်ဘူးပေါ့နော်နောက်တစ်ခါဖြည
เปลไล่ดิตะโบราเมียบ่เนาะเปลไล่ได้ဆိုတော့ဟာတခုခုပြောတဲ့အခါမှာကိုယ့်ဘက်သူ့ဘက်အဲ့လိုခွဲခြားပြီးပြောလိုက်တဲ့သဘောမျိုးပေါ့ဟုတ်လားဟိုเปลไล่လိုက်တယ်ဗောနော်ဒါကတော့ငါတို့ဟိုဘာသာဝင်နေမလို့ဒါကတော့ငါတို့လူမျိုးတွေမလို့သူမင်းတို့ကငါတို့လူမျိုးမဟုတ်လို့မင်းတို့ကငါတို့ဘာသာဝင်မဟုတ်လို့အဲ့လိုเปลไล่တဲ့သဘောရာမျိုးလေးတွေကိုလေဒါဟိုထည့်ပြောတဲ့အခါမှာဒါအမုန်းစကားအဖြစ
ကြားဖြစ်ပြီးတော့กว่าဆိုတာမျိုးပေါ့ဒီလိုပြောလိုက်တဲ့ဟာမျိုးအမင်းရတယ်กว่าမင်းမလို့မင်းမရအစရှိမင်းပြောလိုက်အဲ့လိုပြောလိုက်တဲ့ဟာကတကယ်တမ်းကျတော့တိတ်ပြီးတော့အတိတ်ပဲဟိုမရှိဘူးပေါ့နော်ပြောတဲ့ဟာကဒါပုံစံကွဲနဲ့တတ်မှတ်ပြီးတော့ပြောတဲ့သဘောမျိုးပဲတက်ရောက်တယ်ဟာယောက်ျားမလို့မိန်းမမလို့အဲ့လိုခွဲခြားပြောတာမျိုးကြတော့လေဒါမသင့်တော့ဘူးလို့ကျွန်တော်တို့ယူဆတယ်ပေါ့နော်နောက်တစ်ခါကွဲပြားခြားနားမှုများကိုကြောက်ရွံ့တာဘာလဲဆိုတော့ तू ကတော့နိုင်ငံသားမဟုတ်လို့ तू ကတော့ဟိုရဝေးရလူတယောက်မဟုတ် तू ကတော့မြေပြားမဟုတ် तू ကတောင်ပေါ်မဟုတ်လို့အဲ့ဒါ तू နဲ့မတူတဲ့ဟာတွေပေါ်မှာကြည့်ပြီးတော့ခွဲခြားဆက်ဆံတာမျိုးဟိုဒါလည်းဒါတိတ်ပြီးတော့ဟိုမကောင်းဘူးပေါ့နော်ဟိုဟိုတယောက်နဲ့တယောက်နားလည်းမလွဲသွားစေမိတယ်တယောက်တော့အမုန်းပွားစေတဲ့ကိစ္စမျိုးတွေဖြစ်သွားနိုင်တော့ပေါ့နောက်တစ်ခါဘာသာစကားသုံးဆွဲတဲ့ခါမှာဟလာကိုယ့်ရဲ့ကိုယ်သုံးနှုံးလိုက်တဲ့ဘာသာစကားကိုနားမလည်လူတွေကြားမှာအဲ့ဘာသာစကားနဲ့တွေ့နေကြည်ပြောပြီးတော့ဟိုပြောနေတာကွာလေတစ်ဖက်ကနေပြီးတော့ဒါငါတို့ခွဲခြားဆက်ဆံတာပဲဆိုတော့အမြင်မျိုးရှိသွားတာမျိုးရတော့လေဒါမသင့်တော့ဘူးပေါ့နော်ဒီလိုဟာမျိုးလေးကျွန်တော်မဖြစ်စေဘူးနောက်တစ်ခုကဘာလဲဆိုလို့ရှိရင်တင်းတင်းမွေ့မွေ့လေးပြောလိုက်တာပဲဒါမှမဟုတ်အဲ့ဒါလူနည်းစုပေါ်မှာသွားပြီးထိခိုက်စေတဲ့ဟာမျိုးပေါ့နော်ဒါလည်းဒါဟိုအမုန်းစကားလို့ပြောလို့ရတာပေါ့နော်တယောက်တယောက်အမုန်းပွားစားနေတဲ့စကားမျိုးပဲပေါ့နော်မယူရဘူးဒါမှမဟုတ်ဖြစ်သွားတယ်ပေါ့နော်ဟိုမင်းကွာဘယ်ဘာသာဝင်ဖြစ်တဲ့နဲ့ဘာလို့ဒီလိုနေရတာထိုင်ရတယ်လဲဟုတ်လား
No, me a Buddha Bada when Pierre than a war, Balu de Lado, Yang Sang in Ade. There are my Yu Yu Brida. Buddha Bada when I'm a Yang, my Yang Sang, Janabada when a Yang Sang the last day, Janabada when you are a dream, a little quaja such and can I am Ulu through Dale Volusian and Dad, don't you? Among Boazi, they kiss him with Pit Dwan Nina Bono. I love Bono. ဟိုဘာပြောပြလဲလဲဆိုတဲ့ခါကျတော့ကိုယ်နဲ့အတွင်တူရဲ့လူတွေစိတ်တူရဲ့လူတွေဘူးပေါင်းပြီးတော့စိတ်မတူအတွင်မတူအယောင်မတူအသွေးအယောင်မတူဆိုတဲ့လူတွေ ਨੇ တီးကြနေလိုက်ခြင်းရလဲဒါတဲ့တော့အမုံပွားစီတဲ့ကိစ္စတွေပေါ့ဗောနော်အဲ့လိုကနေပြီးတော့အမုံစကားဆိုတာတွေကဖြစ်လာတာပေါ့ဗောနော်ဒီပီရမစ်ထဲမှာဆိုရင်နောက်ဒုတိယတစ်ဆင့်ဘာလို့ဆိုတော့တူတော်ကောင်းပါတယ်ဘယ်လိုက်တဲ့အပြုမူမ
Selang lagi dah, betul. Tayo lagi dah. Di hari hari ni, dekat ni pemain solusian, mungkin juga pesisir kisah ni, betul. Tayo ni dia mung buat dua jenis kisah ni, betul. Dah lirik jenar dua, hotel itu aja jemal. Dah duduk asam, dah nale bilal tu jadi. Ari selang lagi yang orang dekat. Tayo ni dia pergi pakai pelaut sem, hok dia bilu pelu jadi. Betul. Nampak sen terdah dua lusian, kau jasa sana dah, betul. Discrimination. Di hari o. ตัวเลี้ยงกูอันเดียมีอะไรบิลล์เปลี่ยวเลยอย่างนั้นแล้วเดี๋ยวเดี๋ยวข้อจะสั่นเนี่ยตัวที่เราเรียกฮะกูเดี๋ยวกูเดี๋ยวมองดอมเองไม่รู้ข้อจะสั่นเนี่ยสีวายเอียข้อจะสั่นนั่นบิลล์ฮัลโหลแล้วดูว่าบาร์เลยนั่งไงเอียข้อจะใช่ไม่รู้เรื่องอะไรปาร์ตี้จิมมาดูสุรามีวะนะไม่รู้อุสุนังอะไรอุสุนังมาดูไม่รู้ยูจิเรื่องอะไรยูจิเรื่องมาดูนั่งไงเอียเอลูกข้อจะสั่นนั่นแล้วก็เป็นยังไงเอียข้อจะสั่นนั่นสุดแล้วก็จะไม่รู
matin do bana na ka alou gan ya khwe ja chat san ne ya khwe ja chat san ai lo khwe ja la bi so lo shin phit la ma ga amon bwa la la be ai amon bwa ni mi le pyo pyo la de saka de ga amon saka de phit la de ai lo da le hu andie chi de asin ta sin ko yauk la bi lo pyo lo ya le bo no naw ta khu ga ba le naw ta sin tat tet daw ba sarutha asin ga ba le so yin bel lai mu shi de a chan phat daw no nga lo jin mo lo nga lo lu mo ho lo ai lo ni myu ne a chan phat lai daw ba no ဟိုသူတတ်ဖြတ်လိုက်တာတို့ကိုဟုတ်လားနောက်တစ်ခါလင်ရအကျန်းဖက်တာမျိုးလောက်ကြံတာမျိုးစရှိမယ်ဒီလိုလောက်လာပြီဆိုလို့ရှိရင်ဒါတော်တော်လေးကိုအန်တီရရှိလာတယ်အန်တီရရှိလာတယ်ဟိုလောက်ရည်ဖြစ်လာပြီမယ်နောက်ဒါဆိုလို့ရှိရင်ဟိုနောက်ဆုံးအဆင့်တစ်ခုဖြစ်တယ်နော်လူမျိုးတို့တတ်ဖြတ်မှုဆိုတဲ့အဆင့်တရားကိုရောက်သွားနိုင်တယ်ဘာလို့လဲတယောက်တယောက်နားလည်မှုတွေလွဲကုန်ကြပြီအမုန်းစကားတွေများလ
ဟိုအမုန်းစကားရဲ့နောက်ဆုံးအဆင့်ပဲအမတန်အန်တန်များတဲ့အဆင့်ပါပဲเนาะဒီလိုအဆင့်မျိုးရောက်ပြီဆိုလို့ချင်းထိရတဲ့အနေနဲ့အမတန်ခက်ပါတယ်တည်ကြည်ပြည့်စုံမှုတွေလည်းအများကြီးဖြစ်တယ်နောက်တစ်ခါအဲ့ဒီဟာတွေပြန်ပြီးတော့ပြန်နေတင်းမြတ်ရေးပြန်နေတင်းမြတ်ရေးအဲ့ဒါလုပ်ဖို့လည်းအရန်ခက်သွားတဲ့အဆင့်မျိုးဖြစ်ပါတယ်ဆိုတော့အမုန်းစကားတွေကိုတတ်နိုင်တယ်များဟိုရှောင်ရှားဖို့လ
ne ka chaw wa bi so yin an ya chi twa bi a da belo we phe phe di 50 sa long go ko ti tha bo lu de ko ko dai nga ho thain thain mo lu de ko wa thain thain ma le ko pawin ja lu de thain thain ma phe de ko pawin ja ma le da ri ya a mong sa ga ri ya di lo ni myo ne sa la bi de yo myo ro tat tat ti yin phet twa nai ne so da le wo le pya myan nan nan phet aw pyo pi si chin ma de